Hello, banks and God, ladies and gentlemen. My name is Juan Fubuler, and I am from San Diego.org. This is the remaining tech one. Remaining tech, so you know, demo make it thing, cheddaramo, demo me ramahobo, lower it, I'm a golden butter, I'm a medieval, and I was a remaining tech looter later. Who number one, so season like they want me, you know. And remaining tech number one, my job, Bota, John Demet, Bota got people at PP, Major TV, large on Matthew, and a Bota was all Lila Gia. HTML colon 5 control E language မှာ HTML ကိုယူလာလိုက် PNC မြေကျွန်တော် 0119 underscore remaining remaining tag tag loop okay အဲ့တော့ bot ကပါလေ ဥပမာ ဆိုကြပါဆိုကျွန်တော်က what are you doing what are you doing doing good there we go what are you doing home တွားလိုက်မြေကျွန်တော်လာပြီးတော့ okay ဒီတိုင်းပဲရင်တားရမယ်မြေရှင်တော့နောက်မလို့နှစ်တာတော့မသိမှာဆိုလို့ what are you doing ဒီတိုင်းဖြစ်နေ control 0 နဲ့ control 0 နဲ့ကကျွန်တော်အကယ်၍မှာ two ရှိမှာ bolt အဖွဲနဲ့ two နောက်မှာ bolt အပိတ်တို့နဲ့ အုပ်ခဲ့မယ်ဆိုရင် तू ကစလုံးထူဖြစ်ရမယ်လေဟုတ်တယ်မလား bolt ကစလုံးထူပေါ့စလုံးထူသွားတော့မလားပုံမှန် size နဲ့မတူတော့ပုံမှန် size ကဒီတိုင်းလေးကျွန်တော်ခုဒါစလုံးထူသွားရင် there we go ဒါပုံမှန် size ဒါစလုံးထူเนาะ okay ရပြီ ဒါဘိုးထက်ကိုပြောတာ I'm doing nothing, sir. U element x okay so java so dilo bo u aku lo ma ya la no u thai bo if you use if you w a n d 1 2 e a u n d e a i analyze a war w a t war you can use u l t a g tag sa okay ကျွန်တော် directory ပြောလိုက်မယ် ပြင်တို့ကျွန်တော် paragraph ကိုပဲလုပ်ထားလိုက်မယ်နော် paragraph အဲ့ဒါဆိုဘောလေးကျွန်တော် library ခံရမှာလို့ paragraph က plot element နော် okay if you want to analyze a wall you can use or you can ask it okay you will see you abi ခဏလေး okay အဆုံးကမိတ်ဆွေလာလိုက်လို့ကျွန်တော် If you want to underline a word, you can use UN text. UN text is a browser. Opening arrow bracket ကိုကျွန်တော်က and lt semicolon အဲ့လိုရေးလို့ရ closing arrow bracket အစား and lgt and gt with semicolon အဲ့လိုရေးလို့ရ save ကျွန်တော်ဒီမှာလာပြီး run ကြည့်မယ် launching chrome ဆိုရင် if you want to analyze a walk you can use un tag sir un tag ပေါ်လာပြီးတော့ဘာကြောင့်လဲကျွန်တော်က opening arrow bracket အတွက် lt နဲ့ closing arrow bracket အတွက် mgt ကိုသုံးလိုက်လို့ now semicolon မမေ့တဲ့ဒါ opening နဲ့ closing အတွက် now တော့ message လို့ကျွန်တော်ပြောချင်တာ စာကြောင်းနှစ်ကြောင်းသာလောက်ချားခြင်းနဲ့ဘုံမှာဒီမှာ underline a word ပေါ့နှစ်ကြောင်းသာသူသုံးကြောင်းသာချားခြင်းနဲ့ဆိုဒီလိုမျိုး live refresh လောက်ရင်မချားဘူးကျွန်တော်ကဒီမှာချားတာအများကြီးလीเนาะဒီမှာ live refresh လောက်ရင်မချားဘူးဖြစ်နေအဲ့လိုချားခြင်းလဲကျွန်တော်က mbsp ကိုသုံးလို့ရတယ် အဲ့ထက်ကိုဒါဆိုစပီဘတ်တစ်ချက်သာပူချလိုက်မယ်စပီဘတ်လိုက်တစ်ချက်သာပူချွားရမယ်ဆိုဒီထားပြရမှာမဖြစ်ဘူးအဲ့တော့အများကြီးချလိုက်မယ် mbsp ကိုသုံးအဲ့တော့နှလုံးသာချွားရကြည့်လိုက်နည်းနည်းတော့သိတာနော်အဲ့တော့ဒီမှာလာရင်နောက်တစ်လုံးထပ်ချမယ် mbsp နောက်တစ်လုံးထပ်ချရင်သုံးလုံးသာချွားရတွေ့ရလိမ့်မယ်အဲ့တော့နောက်တစ်လုံးထပ်ချမယ်၆လုံးသာဖြစ်သွားအောင်
copy ကိုပြီးတော့ထပ်ချလိုက် NBSP ကစလုံးတစ်လုံးသာခြားတာကိုပို့သားပြုတယ်ဘာလို့မများခြားခြင်းအများများထည့်ဦးရပြီနောက်တစ်ခါမိတ်ဆွေတို့ဒီတကန်းတော့ကျွန်တော်ပြောပြရမှာ right arrow key နဲ့ left arrow key ရတည်ပြီเนาะ arrow bracket အစားဘာတုံးပါတော့ left arrow bracket ကို NT right arrow bracket ကို NGT တုံးပါတာเนาะပြောကြတော့ background image တုံးလို့ရတယ်ဒါလည်းကျွန်တော်မိတ်ဆွေတို့မတင်ပြခဲ့ဘူး background image ဘယ်လိုတုံးမလဲဥပမာကျွန်တော်တစ်ချက်ပြရမယ်ကျွန်တော်ရဲ့ desktop ပေါ်က project load နေတဲ့ folder ကိုသွား lesson ကိုတစ်ချက်သွားကျွန်တော်တို့မှာ image iav ရှိရဟုတ်မလား iav.png အဲ့တော့ကျွန်တော် body မှာ apply လုပ်မယ် backing background x equal to ဆိုပြီးတော့ဘာလို့တုံးလိုက်မလဲ iav.png လို့တုံးလိုက်မယ်အဲ့ဆိုရင် background body ရဲ့ background က iav.png ဖြစ်သွားမယ်ခုမှကျွန်တော် run ပြမယ် iav.png ကိုရှာမရဘူးဖြစ်နေတယ်ဘာဖြစ်လို့လဲဆိုတော့ iav မဟုတ်ဘူးအဲ့တော့ iav.png အခုကျွန်တော်နောက်တစ်ခါ run launching chrome ဆိုရင်ဒီလိုက် iav.png က website ရဲ့ background ဖြစ်သွားဒီမှာစလုံးနေရှိရနော်မစလုံးနေရှိရစလုံးနေရအပေါ်မှာ website ရဲ့ background ကတက်ပုံဖြစ်သွားတယ်မကျွန်တော်ချက်လေ့လာခဲ့ရပထမချက်ကဘာလဲ pg color အခုကကြတော့ background ဆိုပြီးစလုံးပြည့်ရှိတယ်ပြန်ကျွန်တော်ချိန်ချင်တဲ့တပ်ပုံကိုချိန်ပြီးလိုက်ချိန်တဲ့အခါ link ကိုကျွန်တော် related link နဲ့ပဲချိန်နေတာဒါလောက် related link ကိုကျွန်တော်အများကြီးမချိန်ရသေးဘူးနောက်တစ်ခါကျရင်ကျွန်တော်ပါလာလိမ့်မယ် azure link နဲ့ related link ကိုအကြောင်း okay background တူသွားရဆိုကျွန်တော် information တခုပြောတချို့ပြောပြရမယ် empty နဲ့ formatting နဲ့ empty ဆိုတာဘာကိုခေါ်ဥပမာဆိုချက်ပါဆိုကျွန်တော်တချို့ထပ်တွေကြတော့မှကြည့်လိုက် a tag အဖွင့်ဆိုရင် a tag အပိတ်ရှိရဲ့ link တော့ဟုတ်တယ်မလားမင်းတို့ဒီမှာ paragraph ဆိုလည်းအဖွင့်ရှိတယ် paragraph အပိတ်ရှိတယ် h1 tag ဆိုလည်း h1 အဖွင့်ရှိတယ် h1 အပိတ်ရှိရစတဲ့ဖြစ်ပေါ့နောက်တချို့ tag တွေကအပိတ်မရှိဘူးဆိုကြပါတော့ဒီမှာ br ပေါ့ line break ဆိုရင်သူ့ကိုကျွန်တော် closing tag လို့ခေါ်လို့ရတယ်လို့ empty tag လို့ခေါ်လို့ရတယ် empty tag ဆိုတော့သူကအပိတ်မပါတဲ့ tag တွေပေါ့မိမိကိုယ်ကိုပြန်ပိတ်တယ်မိမိကမိမိတခုရဲ့ရက်တီရဲ့ပေါ့အဖွင့်ပိတ်နေရက်တီတာမဟုတ်ဘူးဒါကြောင့် empty tag လို့ခေါ်တယ်မမေးစီလို့ကြည်လိုက် hr ဆိုရင်လည်းဒါ empty tag hr မှာ html style နဲ့ရင်း sub closing tag ပုံစံဖြစ်သွားတယ်နော်အဲ့မှာကြည်လိုက် meter tag ကိုလည်းကြည်လိုက်ရင်သူကအပိတ်မပါဘူးသူဒီကတူတူရောက်တဲ့ရက်တီတာအကောင်ကျွန်တော် empty tag လို့ခေါ်တယ်လေနော်ပြော formatting ဆိုတော့ကျွန်တော် formatter တွေဆိုတော့ဒီခါကြမ်းမိတ်ဆွေတို့ကျွန်တော် format လို့ပြောရတယ်နော်ဥပမာဆိုကြပါစို့ဒါရီက formatting တွေပဲလေနော် nmbsp ဒါ formatting ဒီမှာ lnt ngt ဒါ formatting tag တွေပဲလေနော်အော်ဒီမှာ italic တို့ bold တို့ဒီကောင်တွေကလည်း formatting tag တွေပဲနော်စလုံးတစ်ခုကိုပုံစံအတွင်အပြင်ပြောင်းလဲပေးနိုင်တာဒါရီက formatting tag တွေနော်နောက်ကျွန်တော် formatting tag တွေအကြောင်းရှိပါတယ်လေ့လာခဲ့ပြီးပါတယ်ဒါပေမဲ့ဆက်ပြောစရာလည်းရှိဦးမယ်ပြီးတော့ inline element နဲ့ block element သိတာပြောစရာမလိုဘူးဒါပေမဲ့အခုကျွန်တော်ဒါအားလုံးကိုဖြတ်လိုက်ပြီးဖြတ်ပြီးတော့ကျွန်တော် inline နဲ့ block ရဲ့ကွာချက်ကိုပြမယ်ဥပမာကျွန်တော်ဒီမှာ bold ဆိုပြီးတော့ i am bold ဆိုပြီးတော့ဒီမှာဖွင့်ထားမယ်နော်နောက်တစ်ခုလည်းကျွန်တော်လာပြီးတော့ bold ပြီးတော့ i am bold 2လို့ကျွန်တော်ပြောလိုက်မယ်ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော် brand run လုပ်လိုက်ရင်နောက်ဆိုရင်အဲ့ i onဒီ background လေးကျွန်တော်ပြန် on ထားလိုက်မှာ background ပါတော့အပေါ်ကရှိရစလုံးကအယောင်မှိန်သွားမမြင်ရတော့ okay run launching chrome ဆိုပြီး run လိုက်မယ်အဲ့ဆိုရင် i am bold 2လို့ပြလိုက်မယ်ဘယ်ညာပူနေတယ်ရောသူတို့မကွဲနေဘူးဟုတ်တယ်မလားမကွဲနေဘူးတစ်ခုနဲ့တစ်ခုပူနေတယ်ဟုတ်ပြီနော်ဒါပေမဲ့ကျွန်တော်ဒီမှာတစ်ချက်လာပြလိုက် paragraph tag impigip paragraph ဟုတ်ပြီနော်ပြီးရင်လာပြီးတော့ဒုတိယတစ်ခု i am p r a g i p h paragraph 2လို့ပြောလိုက်မှာဟုတ်တော့နော်ပြင်ဆင်ပြီးကျွန်တော်မှာ run လိုက်မယ် i am paragraph 2သူကတော့လမ်းကြောင်းကွဲသွားတယ်ဟောဒီနောက်မှာဆိုကျွန်တော်ဒီစလုံးကနည်းနည်းပဲနေရပြီသူနောက်မှာဒီအဖြူအောင် area ကြီးအများကြီးကျန်နေတယ်ဗျာဒီနောက်ဘက်မှာအများကြီးကျန်နေတယ်အဲ့ဒီအများကြီးကိုဒီကောင်ကမဝင်လာဘူးဟောဒီကောင်တကယ်ဆိုဒီနားလေးကနေဒီကိုရောက်အောင်ပါလေဟုတ်တယ်မလားဒီအပေါ်က i am paragraph အနောက်မှာပူအောင်မပူဘူးဟောအဲ့တော့တချို့ tag တွေကသူတို့နောက်မှာဘလောက်ပဲနေတဲ့နေရာဧရိယာရှိရှိဒီဒုရကောင်အဝင်မခံဘူးဒါပေမဲ့ဒီတချို့ထပ်တွေကြတော့သူတို့နောက်မှာနေရာရှိရင်ဒုရကောင်ဝင်လာခွင့်ပေးတယ်အဲ့လိုဝင်လာခွင့်ပေးတဲ့ထပ်တွေကိုကျွန်တော်က inline element လို့ခေါ်ပြီးတော့ inline tag တွေလို့ခေါ်တယ် inline element တွေလို့ခေါ်တယ်ဝင်လာခွင့်မပေးတဲ့ကောင်တွေကို block element တွေလို့ခေါ်တယ်အဲ့တော့ element ဆိုတဲ့စကားလုံးလည်းမိတ်ဆွေတို့ကြားအောင်မှာမဟုတ်ဘူးဥပမာဆိုကြပါဆိုကျွန်တော်ဒီဘက်ကြည့်ရင်ဘိုးဖွင့်ရယ်ဘိုးပိတ်ရယ်သူတွေမှာရှိတဲ့ content ဖြစ်တဲ့စာသားရယ်ဒါအားလုံးပေါင်းအောင်ကြတော့ကျွန်တော် bold element လို့ခေါ်တယ်ဟုတ်ပြီနော်ဒီ paragraph အဖွင့်ရယ် paragraph အပိတ်ရယ်သူတွေမှာရှိရဲ့ tag တွေအားလုံးဝင်လို့ဆိုရင်အဲ့သုံးခုလုံးပေါင်းရင် paragraph tag လို့ခေါ်တယ်ဥပမာကျွန်တော် select မှတ်လိုက်မယ်တော့ဒီ body နော် body tag အဖွင့်သူတွေမှာ bold paragraph paragraph ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်က two လုံးနဲ့ဆိုရင် body tag လို့ခေါ်ပါဗျာဒါပေမဲ့ two နဲ့ two တွင်းမှာရှိရဲ့တဲ့ content တွေပါလာပြီဆိုရင်တော့သူ့ကို body element လို့ခေါ်တယ်အဲ့လိုပဲကျွန်တော်ဒီမှာ b လို့ကျွန်တော်ရေးလိုက်တယ်ပေါ့နော်
B ဒါဆိုရင်တူဘိုးထက်လို့ပဲကျွန်တော်ခေါ်ပါမယ်ဒါလည်းဘိုးထက်လို့ပဲခေါ်ပါမယ်ဒါပေမဲ့သူထဲမှာစာရားတွေပါလာပြီးပြည့်စုံတဲ့တိဆောက်ပုံတစ်ခုဖြစ်သွားပြီဆိုရင်ဒါကိုကျွန်တော်ဘိုး element လို့ခေါ်မယ်ဟုတ်ပြီနော်အဲ့ဒါ element ဆိုတဲ့ဘောပေါ့နော်အဲ့တော့ကျွန်တော်ကြည့်မယ်ဆိုရင်တချို့ထက် element တွေက inline element ဖြစ်တယ် inline element ဘာကြောင့်ဖြစ်ရလဲသူတို့ကနောက်မှာသူများအောင်ဝင်ပေးတယ်လေနော်ဒီစာကြောင်ဆုံးသွားပြီဆိုရင်နောက်တစ်ကြောင်ကဒီမှာလာကက်ပြီးပေါ်ပြရမလားအပေါ်ကိုတက်လာပြီးပေါ်ပြရပြီဟုတ်တယ်မလားကြည်လိုက်ဒီမှာနှစ်ကြောင်ပူသွားနော်တချို့ကောင်တွေကသူကစာကြောင်ဆုံးသွားပြီသူနောက်မှာလည်း area ရှိရတဲ့နဲ့အဝင်မခံဘူးကန်ထုတ်တယ်သူများအောင်နော်ဒီမှာဒီ paragraph ဆိုအောက်ကကောင်တော့ paragraph 2ကိုကန်ထုတ်ထားတာဒါကိုကျွန်တော်က block element လို့ခေါ်တယ်ကန်မထုတ်ဘဲနဲ့အဝင်ခံတဲ့ကောင်ကို inline element လို့ခေါ်တယ်ဟုတ်ပြီနော်element တွေကြောင့်လည်းကျွန်တော်လည်းပြောယူသွားပြီနောက်တင်ခန်းလာမှာကျွန်တော်က grouping grouping ဖြစ်ချင်မှဖြစ်မယ်ကျွန်တော်တင်ခန်းလာ style ပြောင်းလာရတဲ့နဲ့ external linking ဖြစ်လိမ့်မယ် okay နော်မပြောတော့ grouping ဖြစ်ဖြစ်မယ် external linking ဖြစ်ဖြစ်မယ်နောက်တင်ခန်းလာမှာကြည့်ကျေးဇူးများတင်ပါတယ် wifi cooler ပါ sanicura